아, 처음 알아. 들어와, 혜연이. 들어와, 민하우, 자라네. 들어와, 거기서 콜롬비. 오, 아직 라이. 혜연이. 你进来了，好不好？后面不升级吧。 싸네 봐, 이거면 한번 싸대 이거 싸네 봐. 哎，路，可能俺地下表要放个，可能看那比来。我们看到嘞，是的，叫普朗松，杰斯潘，这可能是俺妈吧。OK， 明白吧？知道没呀吧？那不大些。
플랜 썸 그런 거 몰라. 我本来嘛不讲你的，不注意了没得。 มาแค่ไหนได้สิวะพลัมซองเสือคนละสั่งนะมอชันซีมาฮะโมชัยนะ Pasulah pun masih baru, tak ngedan ni buat. Okay. Cuma cincin meba. Cuba kalian jemah, cuba kalian jemah. Nite. Jangan lupa like, share, dan subscribe. Thank you.
အခုတော့မခက်တတ်ဘူးလားဟုတ်ကဲ့ခက်တော့တတ်ပါတယ်ဒါပေမဲ့တားကြီးမတတ်ပါဘူးနည်းနည်းတော့ခက်တယ်ကျောင်းဆရာပွဲတော့မရှိဘူးကွာကျောင်းဆရာမြန်မာပြည်မှာဒါထိုင်းမှာအော်နေရအလူတွေအားရောက်ပါရဟုတ်ကဲ့နှစ်ယောက်ပေးတာပါဟိုဘက်ကတစ်ယောက်ဒီဘက်ကနှစ်ယောက်နှစ်တစ်ဆာဗင်အိုပင်ဖလန်ဆောင်မှာပါခဏကခဏဆက်ငကောင်းပါလေဘောဘောက နှစ်ကတော့ညံ့တယ်ဆိုတော့ဟုတ်ကဲ့နှစ်ကတော့မဆိုးပါဘူးအနိုင်တာငယ်တာမဟုတ်ထိုင်းနေပွဲဟိုဘက်မှာလားဟိုဘက်မှာထိုင်းရခန့်နေဟိုဘက်မှာတွေ့ရတာဟိုသပင်ရဲ့အောင်ထိုင်းနေဘယ်ဖြစ်ရခင်ဗျာဒူးနဲ့ခက်တော့ပြန်လာပဲဂျုံဟိုနေနေလိုက်ရတလုံးမမကြောက်အောင်မှုနဲ့လည်းခက်ရခက်တယောက်တည်းမှတို့ဘာမှလုံးလုံးမကြောက်ဖြစ်မွန်ချိုင်စီမှာပါခင်ဗျာအပယ်ခွင်းလဲဆိုတော့ဖလမ်ဆောင်ဟဲ့တို့啊ခင်ဗျာဒူးနဲ့ခက်တော့လိုက်ရတလုံးမလည်းမကြောက်ခါနေနေနိုင်မယ်အခုဟိုကောင်နဲ့လည်းခက်တယ်ကောတို့ဘာမှလုံးလုံးမတက်တော့ဘူးဟိုကောင်မျက်နှာကိုကြည့်ပြီးတော့အောင်မို့သူတို့ဘယ်တရားနဲ့ယူတော့သူတို့လေစားလာလားမသိဘူးညီမအနိပူမှာခတ်ပေါ်တယ်ဟုတ်ကဲ့ညီမတွေကမဟုတ်ပါဟိုဘက်မှာလည်းအလှက်ကြသူကဟိုဘက်မှာချုံဟိုတပွဲပြီးရင်တခါထွက်ဘသူပဲဖြစ်ဖြစ်ဗမာလည်းပြီးခတ်တယ်ဒါဗမာတွေကကြတော့ဟိုတပွဲပြီးတပွဲကြတော့သူတို့တိတ်မကြိုက်ဘူးစားရတာကြာလို့ဆိုပြီးတော့တလိုက်ကောမှဘူးညီမဆက်တိုက်ခတ်လို့ရတယ်အဲ့ဒါကြောင့်ဒီဘက်ကွင်းမှာလည်းခတ်တယ်ဒီဘက်မှာလည်းတိတ်မပူပါဘူးတစ်ချက်တစ်ချက်ပဲပူတယ်မဟုတ်ဘူးမြန်မာမြန်မာရှင်ဘုဘကလည်းမြန်မာဒီဘကလည်းမြန်မာအကလည်းဘာကြီးချုပ်ဘာကြီးချုပ်တဲ့စတိုင်လေးချုပ်ပြီချုပ်ပြီးတော့ပါဝါတွေအပေါက်တွေစုံတာဒီဘက်ကတော့ယူယူပဲ
พระรามสองเซ็นท่านนี่นี่ล่ะเฮาก็เซ็นโอ้เฮาก็ปีบ่าพี่เหมียนี้บ่าเลยครับเหมียชุบจีสู่ว่ามันอิจฉาเหมาะจ้ะ